piani piani hai un'idea piani guarda นั่นสิบาสิกสิกเรียกเลยย่อยๆอ่ะสิจ้ะคนนี้ดีอ่ะเดี๋ยวจะทําจ้ะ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 
အကြာမြင်နေသွားမယ်သူကအဲ့ဒီမှာစိတ်စိတ်ပြန်ပြန်လည်းလည်းသူကအဲ့ဒီမှာနမိတ်လေးအပြင်ထွက်သွားတယ်ဒါသမထဘုံထွက်သွားတယ်အခုအနာပါနရှင်ပြည်သာဘယ်လိုသွားလဲခန္ဓာဘက်ကိုဒါလောကီဇံလောကုတ္တရာဇံဟောလောကလောကုတ္တရာဇံဒီလောကုတ္တရာဇံရှိမှလည်းဘယ်လိုသွားမလဲမလန်းပူလန်းလေးကိုသွားတယ်ဒီဇံအဲဘုဘမှာကြာတော့ဘယ်လိုသွားမလဲအပြင်နမိတ်တွေကတိုင်းတွေဒါထွက်သွားမယ်စိတ်စိတ်ပြပြလည်းလည်းဝါးဝါးလေးတွေ့ပြီဆိုတော့အဲ့ဒါအပြင်ပိုင်းကိုရောက်ပါလိမ့်ဒါလောကီသမထဘက်ကိုထွက်သွားပြီဒါအခုကြာတော့လောကုတ္တရာသမထကလောကုတ္တရာဆိုတာမလန်းပူလန်းကိုသွားတာဒါလောကီနဲ့လောကုတ္တရာစာဆရာလေးကလည်းမသိခဲ့တော့။ဟောကိုယ့်ဘာကိုကြည်ရင်ကြည်ရင်လည်းဆရာသမားတွေကလည်းပြောတော့မှ။အော်ငါရှုရဲဆိုတာဒီသမထကြီးပါလို့ဒီလိုပဲထင်ခဲ့တာလေ။ဒါကတကယ်မလန်းပူလန်းကိုသွားတဲ့လောကုတ္တရာဇံမှာဟောလောကီရဲ့ဇံလောကုတ္တရာဇံအဲ့ဒါမှမသိတော့ရောခဲ့တာထင်ခဲ့တာလို့အခုလိုဒီဝိပဿနာအာနာပါနရှုလင်းညာကိုပြတာကဘာလဲကလန်းပူလန်းလေးဆိုစိတ်ကလေးတွေငြိမ်းချမ်းလာတည်လာတယ်။တပြေပြေနဲ့ခန္ဓာကိုရှုလင်းဆန်းနေပြီးတော့ခန္ဓာကိုဝင်ဆက်လာတယ်။အောက်ကဝေဒနာကိုလည်းခံနိုင်တယ်။ဒီစိတ်ကတမာရီတွေကြီးကြီးမူရမှာတော့ဒါဆရာလေးတို့အချိန်မရလို့ပါချိန်ရတယ်။ဒီဇံရဲ့အကြောင်းတွေကကောင်းကောင်းဒီဇံထဲမှာဆရာလေးတို့ရောက်ခဲ့တယ်ဒီရုပ်တရုပ်ကိုတောင်အောင်မှာတာကိုတောင်ထိပ်ပေါ်ကိုရုပ်တရုပ်ဖတ်သွားတာအခုအဋ္ဌိကံယူပြီးပြီးတော့ဒီခန္ဓာကြီးကိုမျက်လုံးလေးတော့မမိတ်တာလေအဲဒီတောင်အောင်ကူထဲမှာဒါဘလောက်ထိတမအမာရီတွေဆရာလေးတို့ပေါင်းကလေးဆိုတော့အဋ္ဌိကံယူပြီးတော့မျက်လုံးလေးတော့မမိတ်ရဘူးအခါလေရုပ်တရုပ်ကကိုတောင်ကိုရောက်ဒီရုပ်တရုပ်ကကိုတောင်အောင်မှာသူကပြင်လုံးရှိပြီးတော့မျက်မှောင်လေးတော့ချရတယ်ဘလောက်ထိတော့စိတ်ဆွမ်းရင်ဒါတမားကြီးဘလောက်ကောင်းလဲအဲ့ဒါလောက်ထိကိုဒါချင်အားကြီးကောင်းမှာတော့ကိုလိုလိုဒီခန္ဓာကြီးကိုအတုံးချလိုက်ဒါစိတ်ကဆွမ်းရင်အဲ့ဒါပါလဲဆိုတော့အခုလိုအာနာပါနရှူလေးစမ်းလေဒါအဲ့ဒီတော့ဟိုင်းနောင်မလျာတဲ့ရုပ်တရုပ်ကဝို့ပေါ်ရောက်သွားတယ်ဆရာကြီးကဟာကိုတောင်းမောရုပ်ပြီးတောင်းသူထဲမှာနေတဲ့ရုပ်ကိုပြန်ကြည့်လိုက်တော့ဟာဒီရုပ်ကြီးကကိုကြီးနာကျင်သိချင်းမလွတ်သေးဘူးဟာဒီရုပ်ကြီးထဲမှာနေရအောင်မယ်ဆိုပြီးတော့ဒီခန္ဓာလေးကိုပြန်ဝင်တယ်သူကဥပါအောင်မယ်နာရအောင်မယ်သိရအောင်မယ်သူလည်းမလွတ်သေးဘူးအဲ့ဒါသူ့ထဲကိုပြန်ဝင်ရတယ်ဒါပေမဲ့ပြန်ဝင်လေအဲ့ဒီရုပ်ကမကြောက်ပြန်ပန်ထွက်သွားမလွတ်ချင်မှရတာဒါလေးသိအဲ့ဒါလေးတကယ်ချိန်ထားပြီးတော့အနည်းစိတ်တော့မှဆရာလေးတို့တော်တော်ချစ်နေရတယ်။လောကရဲ့အနည်းနဲ့ဆက်အစီတော့မှယူပြင်းချင်းကြောင့်ချစ်နေရတယ်ဒီလားသမားလေးလေးနဲ့။ဒါကြောင့်မို့လို့ကိုယ်ဆရာလေးတို့တွေကိုပြန်ပြီးတော့ဒီစိတ်တွေကိုကိုယ်ကိုယ်တိုင်းချစ်နေတော့ကိုယ်ကိုယ်တိုင်းဒါစိတ်တလုံးကိုကောင်းကောင်းထောက်ပြပြရ။အဲဒီတော့ဒီကမှဒီလားသမားလေးလေးဒီဇန်ရဲ့အကြောင်းကိုကောင်းကောင်းကျွမ်းကျင်နားလေ။ဒါပါလဲဆိုခုတယောက်ထဲမှာကျတော့စိတ်စွိုင်းရင်ကောင်းကောင်းကအသုံးချစိတ်ကိုညပဲဆိုမအိပ်ဘူးအိပ်တယ်အိပ်ရင်ဒါအိမ်မက်တဲ့ရုပ်ပြုတ်ကထွက်သွားဒီရုပ်ကြီးကဖက်လက်နဲ့နောက်တရုပ်ဝင်မှာဆိုတော့သူ့ကိုညံတဲ့ခင်းတာအလားကြီးကောင်းကောင်းပြီးကျင်တယ်နောက်ဆုံးကျတော့ဆရာလေးကြီးကတိရဆရာလေးဒီရမဖြစ်ချင်မနဲ့ဘာဖြစ်လို့ဒီလိုဖြစ်လာဒီဇံဝင်ကမလို့ကျင်ဘူးဒီရုပ်တရုပ်ကတောင်ပေါ်မှာတောင်ပေါ်မှာနေနေတဲ့ရုပ်ကထွက်သွားတယ်ဒီတောင်အောင်မှာရဲ့ဒီရုပ်ကြီးကကိုရအောင်မဲ့နိုင်ရအောင်မဲ့သိရအောင်မဲ့ရှိလို့သူ့ထဲကိုပြန်ဝင်ပြန်ဝင်တော့ဒါကိုချစ်ချင်မလို့ချင်မလို့ချင်တော့ဆရာလေးကြီးကိုရှောက်တယ်တပည့်တော်တို့ဒါကြီးကိုမဖြစ်ချင်ဘူးဗျာဘာဖြစ်လို့ဒီလိုထွက်ထွက်သွားတာလဲထိုင်နေတယ်နဲ့ထွက်သွားတယ်အခါလေးဆိုဝေဒနာတက်လို့မခံနိုင်လို့ထွက်သွားတယ်ဒါပေမဲ့အခုကဝေဒနာထိုင်တော့မထိုင်ရသေးဘူးပတ်သွားလိမ့်ပြန်တပိတော့ဒါပေမဲ့ပြန်ကြည့်တယ်ဒါကြီးကကိုဝအောင်မဲ့နားရအောင်မဲ့သိရအောင်မဲ့ဆိုတော့ဒီရုပ်ကြီးလေးကိုပြန်ဝင်အောင်ပြန်ဝင်ပြီးတော့ပါလေဝေဒနာလေးကိုပြန်ဆင်းရှိပါဝေဒနာပြန်တက်အောင်ပြောဝေဒနာလေးကိုပြန်ဆင်းဝ
ဝေဒနာထဲမှာပဲစိတ်တစ်လုံးကောင်းကောင်းအဲ့ဒီမှာကိုယ်စိတ်ကြီးရှိပါ။အဲဆံရဲ့အကြောင်းနေရတယ်။ကောင်းကောင်းဒါကြောင့်မို့ကိုဆရာလေးဆရာလေးတို့ကိုရှုပေးနိုင်တယ်။အာနှစ်နာရီရှုပေးနိုင်တယ်။တစ်ပြေးမမျိုးပဲနဲ့ရှုနိုင်တယ်နှစ်နာရီဆိုတာဘာလဲဆိုတော့ဒီရုပ်ကိုသူကဇန်နဲ့ထားခဲ့။ဇန်နဲ့ထားခဲ့ပြီးတော့စိတ်ကိုဆရာလေးတို့ရင်ထဲကိုရောက်ပို့ပြီးတော့တစ်ခါလေမလိုက်ချင်တဲ့လူလိုက်အောင်ဆွညွတ်မရှိဘူးညနေလို့ရှိဦးကြည့်ပဲအဲပါလာပြီဆိုခတ်တော့တယ်ရှိအော်မလိုက်နိုင်သေးဘူးဆိုတာပြီးပြန်ချရှူလေးစားပြန်ချအဲမရသေးဘူးအဲ့ဒီရလေးပြန်ပြီးညိပြီးသားပြီးပြန်ဆွဲတုတ်တင်ရအဲ့တော့ပါလာပြီဆိုတော့မှတခါလေဇံရရင်ပေါ့ရှူလေးဇံထဲမှာစိတ်ကိုထည့်ပြီးတော့စိတ်ရှူခြင်းနဲ့စိတ်လှုပ်ခြင်းနဲ့စိတ်ပါလာဆရာမအဲ့လိုထည့်ရအဲ့လိုထဲတော့မှအဲ့တော့မှအကုန်လုံးဟာဒီကြည်နေတဲ့200ကျော်300ကြီးရတယ်။တရမှမရဘူးဆိုတာရှိရတယ်။ဆရာကြီးရဲ့တမာရီနဲ့အုပ်လာတယ်။တမာရီမြင်တာအုပ်လာတယ်။အဲ့ဒီတရောက်တော့ကထသွားပြီဆိုလို့ရှိရင်တမာရီပြတ်သွားတယ်။နှမျိုးပေါ်အောင်။အရောက်လို့ဆရာကြီးကဒိဋ္ဌာပြတ်မခံနိုင်ဘူး။ဘာနဲ့ဒူလဲဆိုတော့လောကမှာငါပိုက်ဆွဲတဲ့ပုဂ္ဂိုလ်တို့ပိုက်ကြီးကပောက်ပြီးတော့ငါတို့ကောင်ဖတ်သွားလို့ရှိရင်အဲ့ဒီအပေါက်ကနေနောက်ပြီးတော့နောက်ကောင်ကြီးဖတ်သွားအဲ့ဒါလိုပဲဒီကတမာရီဆိုတဲ့ပိုက်နဲ့အုပ်ထားတယ်တခါရဲ့ဘလို့မှတုတ်လို့မရအောင်အကုန်လုံးကိုတိမ်ယုံပြီးတော့တမာရီနဲ့ချုံပြီးတော့မရဘူးဆိုတာမရှိရဘူးလူ300အားလုံး300ကျင့်တဲ့ပုံပုံကြီး300တလုံးဒီအသည့်တွေပါသွားရမယ်ဆိုတဲ့ဇေယျလေးမှာကိုယ့်ရဲ့စွန့်ရင်တမာရီအရောက်ကိုဖိတ်ချုပ်နိုင်တယ်ပါပါရှိတယ်အဲ့ဒါဘာကြောင့်လဲဒီဇံလေးကြောင့်ဆရာလေးတို့အဲ့မဲ့ဒီဇံသုံးနေရတယ်သုံးနေရအချိန်လေးကိုသုံးနေရဒါပေမဲ့တကယ်ဒါလည်းဟာရှေ့ကိုဆက်တက်ကမယ်ဆိုလို့ဒီဇံလေးကဒီနေရာမှာပျော်လို့မရဆရာလေးကအဲ့ဒါလေးပိတ်ချဒါလက်မခံဆရာလေးလည်းမလို့ချင်းဒီဇံဘာလို့မလဲဒီနေရာရောက်ပြီးဝင်တော့နောက်ရှေ့ဆက်တက်ရှေ့ဆက်ကျင့်ပါလေဒီလမ်းကိုရောက်ပြီးဒီရှူလေးဇံကိုရပြီးဒီဇံကြောင့်ဒီပြီးပြီဆိုဒါလက္ခဏာလိုက်နေလိုက်အရှူွက်တွေလိုက်လိုက်ရတယ်လိုပဲတဲ့အဆင့်ကြီးသွားရတယ်သူကအခြေခံကြီးသွားတယ်အခုလေဆရာလေးပြန်လို့ဒီအခြေခံကိုကောင်းကောင်းနားကိုင်ရရသူကတိုက်ဆောက်တိုက်တစ်လုံးဆောက်တော့မယ်အိမ်တစ်လုံးဆောက်တော့မယ်ဆိုလို့ရှိရင်ဘာဖြစ်လဲအခြေခံကိုမြင့်ခိုင်မှာကိုတက်လို့ရတယ်အထက်လောက်အနလက်တက်တက်အောက်မြင့်အုတ်ချေခိုင်လာလို့ရှိရအထက်ကိုတက်လို့ရအောက်ချေဖို့လေးရှင်းအောက်ချေမှာမခိုင်လို့ရင်အထက်ကလေတံနဲ့မခံနိုင်ဘူးငရေတံနဲ့ငလေတံနဲ့မခံနိုင်ဘူးအဲ့ဒါလို့ပဲကိုကအခြေခံကောင်းထားပြီဆိုလို့ရှိရင်ဘာပဲဖြစ်ဖြစ်ဉာဏ်ကိုလည်းစိတ်ကိုလည်းတင်းချုပ်နိုင်တယ်ဉာဏ်ကန်းကိုလည်းသွားနိုင်တယ်ဝိပဿနာကိုတဲ့အတွင်းရပေါ်တဲ့စိတ်တွေကိုလည်းရှုနိုင်တယ်ခြေခံကိုဒီကပဲအခြေခံကောင်းမှအထက်ကိုတက်လို့ရတယ်။အဲကြောင့်မို့အခြေခံကိုဒါလိုက်ရိုက်ပြမယ်။ဆရာလေးတို့တမာရီနဲ့ပြီးတွန်းပြီးတော့သုံးရမှာတခါလေးနေတည်နေရှုဒါလာခဲ့ပြရတယ်။ဒါအဲ့ဒါလိုနေနေခေါ်ရတယ်။မရှိကြီးရှိကြောင်လှုပ်ချင်လှုပ်ချင်အောင်ဒါနဲ့နေနေခေါ်ပြီးတော့ပါလာ။ဒါဆရာလေးအစ်စ်တွေဆိုရင်တော်တော်ယုံကံဆရာလေးချစ်ပြီးတော့ဟောင်းတွေရတော့သူတို့လည်းဒီလမ်းတွေဖြတ်သန်းလာကြရတာဆိုတော့သူတို့ကတော့ယူသွားဒါအစ်စ်မှန်သမျှဆရာလေးတို့ကိုကျင်းစာအကြောင်းမို့အစ်စ်တွေဆရာလေးတို့မလိုက်နိုင်ပါဆိုလို့စဉ်းပြီးတော့လေရှူကြရှူပြသူတွေနဲ့လိုက်တရားနဲ့တွန့်တင်ခေါ်နေရကိုကျင်းစာဒီလိုပဲရက်ပဲရက်ကန်နဲ့ယုံနဲ့လုံးနဲ့လည်းပဲလိုက်ခဲ့ရတာနဲ့ပဲသူတို့ခုနှစ်ရက်ဖြစ်လာကြပါခုနှစ်ရက်လည်းဒီဝေဒနာနဲ့ကျွတ်မောပေါ်လည်းကောမနေ့ကတော့ဝေဒနာလည်းမရှိတော့ပါဘူး။ဝေဒနာကျွတ်သွားတယ်။အခုတော့ကျွတ်တယ်။အဲ့လိုပြန်အဲ့တော့အချိန်ရမရှိဘူးဆရာလေးပြောတဏှာရည်တဲ့ကိုဒီတစ်ထိုင်မှာပိုင်အောင်ဖိုက်မယ်။ဒါပေမဲ့မရှူသေးတော့ဘူးဆရာလေးကမရှူသေးမနဲ့ကို့မှာဇန်းလေးရှိတာလေမနိုင်ရင်တော့အစာပိုင်းလေးမှာကို့ဟာကို15မိနစ်လောက်ရှိလိုက်ကိုရှိနေတဲ့အားလုံးအာယုံလေးကိုရန်စုပေးပြီးတော့တမာရီရအောင်15မိနစ်လောက်ရှူလိုက်ရှူပြီးတော့ဘယ်လိုသွားမလဲကိုအဲငဘူကြည့်ထားတယ်အတိုင်းလေးဆိုအတိုင်းလေးရောက်သွားမယ်ဘုံဝင်ဆိုဘုံလေးရောက်သွားမယ်
ဝေဒနာရောက်သွားရင်လည်းဝေဒနာပေါ်မှာတည်ပြီးတော့ဓာတ်ထိုက်သွားမယ်တီးစီစီလေးနဲ့စိတ်ကိုဆင့်ပြီးတော့ဒါရှုကြည့်ရတာပေါ့နော်အဲဒီတော့အနာရောက်တဲ့ဖိုင်အောင်ဇာမပေးတော့ဘူးကိုရှုွက်တဲ့ကိုတရားနဲ့ကိုတတိနဲ့တည်ပြီးတော့သွားကြမယ်အပိုင်ရှုမယ်ကနိုင်ရဲ့အဲ့ဒီတော့ပြည့်ရည်ကြရအောင်